3နှစ်3 1နှစ်3နှစ်6 3နှစ်3 1နှစ်3နှစ်အကုန်လုံး E minor ဖြစ်တယ်နော် E minor ဖြစ်တယ်ဒါပေမဲ့ဖိထားတဲ့ကြိုးတွေကိုလုံးဝမတီးပါဘူးကျွန်တော်တို့လုံးဝလွတ်ထားတဲ့မဖိတဲ့ကြိုးတွေကိုတီးတာပေါ့နော်6 3နှစ်3 1နှစ်3နှစ်6 3နှစ်3 1နှစ်3နှစ် E minor ဖြစ်တဲ့အတွက်6ကြိုးကိုသုံးတာပေါ့နော် A minor ဖြစ်သွားပြီဆိုရင်9 3နှစ်3 1နှစ်3နှစ်ဖြစ်သွားမှာပေါ့နော်ကျန်တဲ့ B7 တို့ဘာလို့ဆိုရင်9 3နှစ်3 1နှစ်3နှစ်အဲ့တော့ E minor ဖြစ်တဲ့အတွက်6 3နှစ်3 1နှစ်3နှစ်လာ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 A minor ဆိုရင်6ကြိုးစ5ကြိုးလေးဖြစ်သွားတာပေါ့နော်6 3နှစ်3 1နှစ်3နှစ်ပေါ့နော်6 3နှစ်3 1နှစ်3နှစ်9 3နှစ်3 1နှစ်3နှစ်အဲ့လိုဖြစ်သွားတာပေါ့နော်လာလာလာ B7 ကြာရင်ကျွန်တော်တို့လာလာလာအဲ့ဒါမဲ့ B7 ကကျွန်တော်တို့ဒီဘက်မှာကျွန်တော်ဒီလိုမကင်ပါဘူးเนาะဒီလိုမကင်မဲနဲ့ကျွန်တော်တို့ဒီမှာ1အကွက်မှာ1ရယ်3ရယ်5ရယ်ဒီ4ကြိုးကတော့လက်ညှိုးလေးကဒီဘက်ကွက်မှာကင်တော့ဒါပေမဲ့သူ့ကိုမတီးပါဘူးเนาะလာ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 9 3နှစ်3 1နှစ်3နှစ်ပါပဲเนาะလာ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 စီဆိုလဲလာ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 အဲ့ဒီပတ်တန်လေးပဲသွားတာเนาะ9 3နှစ်3 1နှစ်3နှစ်လာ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 major ဖြစ်သွားပြီအမကော့လေးတွေကိုချလိုက်လာပါတော့ C E major ပေါ့နော်ဒီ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 လေးပေါ့နော်ဒါဒါ G la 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 A minorဒီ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 လာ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 ဒီဒီလာလာလာ G A minor la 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 B7 la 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 E major D A minor ပေါ့နော် D la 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 chorus က rhythm တီးမယ်ဆိုရင်ကျွန်တော်တို့ဒီလိုပဲပေါ့နော် down down up down up down up down down up down up down up ဒါပေမဲ့ဒါဟာနေအပေါ်ကြီးမတီးပါဘူးเนาะကျွန်တော်1ရယ်3ရယ်ကိုအတိကဖိပြီးတီးပြီးတော့ channel ဟာဖောက်ဖောက်လေးတီးလိုက်တာပေါ့နော်သူ drum နဲ့ do ta do ta အဲ့ပုံစံသွားလာပါနော်1 2 3 4 1 2 3 4နောက်ဆုံးနားမှာเนาะကျွန်တော် B ရယ် B flat dim လေးရယ်ပေါ့เนาะကျွန်တော် B flat dim ကကျွန်တော် D ကင်တယ် D ကင်ပြီးတော့ဒါ1နဲ့3ပေါ့เนาะသူ့အတိုင်းပဲကျွန်တော်အပေါ်တက်မယ်2 3 4အဲ့လိုတက်ပြီးတော့လွတ်တဲ့တိကျိုးကိုလက်တန်းထောက်လိုက်တာပေါ့ B flat dim လေးပါ
accent ခေါ်တာပေါ့နော်သူကဒူ tat ဒူ tat အဲ့ဒီမှုကိုပုံအောင်တီးရတာပေါ့နော်အဲ့လိုနေရာမှာပေါ့နော်တီးလို့ပိုကောင်းပါနဲ့နော်